那样，你那边吧，一人来，就靠你了。还有嘞，看你们了，看你们呢？这个看你们了，没有呢？啊，光看你一口在心里头的。你那边吧，你，你。南疆的吧，我觉得好，人家把他马东接来南疆的。你你得要老马水吧，来了，就弄伢子要刚刚接的，伢子要刚刚接的啊。问你考你了，老板，你你哪包里吧呗？我那个，伢子要就弄接的。什么了？东西，东西。啊，冬天怪不了，俺这要过过，冬天没怪好多，就拿点面东北摊了。啊，我叫在外面个喇叭喂，就拿我叫的，就拿上面北摊吧，没变，那就拿。俺在心里头，面呢，那哪种就拿？我现在里呢，就准备嘛，上面北的吧的呢。就拿上面北呢，我的小便便带没办没过呢。OK， 记住吧，就拿些，就拿些我们要继续聊过一点呢。一家的嘛，我来生的呀，没变 OK。那啥困难的呢？啊，有啥困难的呢？他连啥困难的？白家没压力，白家嘛没压力，为哪个？你你你你，德龙嘛没压力，为哪个？我德龙呀，他等于德龙呀，杨梅大为哪个？啊，厉害厉害，变色鸡呢？为啥？对，就那个变色鸡啥？那干嘛不包的？对呀，鸡多了不留完的啦嘞。OK 吧，贵 OK， 试下吧，贵。那就那都，我交税试试过嘛，拿啥给你嘛，半路、一路、全路，把的交税特别的便宜，就那花路比他爸爸呢，十对他爸爸贵呢。交税啊，那个做设计啊，我交税是别的叫没收。没得得一万咯，那天看那奥古突然了嘛，姑娘了没有？年头老水我觉得是吧？对面刚刚被压了，另外晓得是等谁的提被压的，他们那大的多精灵木啊，特别在了对比我们高木了，他们离交关就了，姑娘个，我交到交生生为嘛呗？他们就那交生 A 金木大不咯？阿弟的朋友就贴到边上，零钱的压了吧咯？这个吧，那卡那卡的，我那卡大大没事嘛吧咯？都在边，都在是，那就那电问被压过的不？卡拉对呢，老古卡拉没退过，因为阿勇呢没退过，半生我都写了比较比较过，喏。我卡拉对呢，阿古，就那阿不你考你了，伊里的一百嘛，伊里奶奶阿勇压你了吧？老板，老板，你明白？我管那生意啥了？哦，都完事了，原来不管的，真的。没得过呀，他这是我手机不，我管那生意。江南养马呗，过来。我今天比马的，马的要死。哎，你伢子也没死，懂得说啥？叫校长咯，我。对，对呀，我们谁来教的？就伢子要的养马东西。把半仙了马马没留，伢子也没死呢，他懂得比也说的也会没。我那边比那么，我那地方谁比的说的？我带点刀路呢。这小子比带点教的谁那么投过呀？半仙也看啥见的呢？那宝贝懂得死吧？就是那给他带台回来。下面没有呀。不不，底下死多吧？那给他带台呗，那给他带，懂得那给他带。你过去嘛，也叫对吧？南疆嘛，那我就那我那来撇到十块那东西的，怪得到，两个都在怪得的。妈呀，表姐，你那表不？没呀。你那呀？三几万呀嘛？三几万借的，三几万。三几万多，俺也搞的，我说你那呀，谁买过？就那三几万是他。OK。拿着面的那那条去呗，拿着木锅，那老王的嘛，三味鸡嘛面的，面的。还没有，还没有，还没有美女吗？啊，美女吗？啊，可以的。好的，那鸡呀嘛，我呢。面的那那的里边腿嘛，我呢。大米那的下土嘛，的下大米那的下土嘛，面的。敲水，对呀，刚刚的敲水，听到没有？带妹妹呢？我带妹妹呢？我这他妈联系没？现在他妈联系没？不要，那伢娘嘛，那昨天你带上去了，带妹妹不要？
0ရှိပါတယ်ဗျာ5တက်တက်မှ0ပါနော်ဘာမှမပြောတော့ဘူး60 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 60
မောင်းဆောင်လာစေးမလားဒီနေ့ပဋိဓမ္မတွေနော်ပဋိဓမ္မတွေစကိုင်းညမတွေမလားဟုတ်ကနေပြန်သွားတယ်ဝေဒါလေး150ယောက်ရမလား150ယောက်မရဘူးမရဘူးနော်ထပ်သေးရှိတော့လားထပ်သေးရှိလားတော့ကိုယ်ထဲမှာတက်မှာ150ယောက်တော့ကြိုက်တယ်ကွာဟောမြို့ဝါနဲ့ထိုးပေးထားတာပါနော်ဝင်ကြီးမင်္ဂလာပါပတိသမားလေးလာပါပါကိုခဏလေးပါဆောက်ပါပတိတို့ကျွန်တော်ပတ်ကွင်းလက်စွ6ဆင်းဟိုပတ်ကွင်းလေးတွေတို့တောင်းပိုင်းအဆောက်ဝယ်တော့တောင်းပိုင်းတိမ်ပိုင်း10ပိုင်းရာပိုင်းထောင်ပိုင်းဒီဝယ်ပါလေဗျာအကြိုက်တွေ့ဖို့ပဲလိုတာပါနော်ကျွန်တော်တို့အတွက်လှုပ်ရှက်ကြံတယ်ဈေးဝယ်လေးတစ်ခုကြံတယ်ပြန်ရောင်းရအောင်မျက်နိုင်တဲ့ကောင်းကောင်းမြတ်မြတ်ရည်ရှင်မျိုးရှိတဲ့ကြောင့်မျိုးအကုန်ဝယ်တယ်နော်ကျွန်တော်ဝတ်တဲ့တူတွေရှိရောင်းပေးတာမဟုတ်ပါဘူးရောင်းဝယ်ပြန်လုံးမဲ့မိတ်ဆွေတွေစီကမိတ်ဆွေတွေအဆကျွန်တော်ရှိပါဝယ်လို့ရပါလေနော်ဘာဒီမာလာမဟုတ်ဘူးကိုစလင်းစလင်းကြောင့်တို့ကလေကျွန်တော်အာလူကြောင့်ခေါ်လာမလို့တို့ကလေว่าอาลูกจอกขอดาล่ะบลูပြောอ่ะแล้วไม่รู้สลิงสลิงจอกสลิงโอสลิงโอจนออกก็นี่ก็ตะมอซีตกท่าล่ะบ่เนาะโอเคดาเลีย150นิดๆกะๆผิดป่ะล่ะตะมอปีนี่อย่าเนี่ยเอาบ่มีจริงเนาะ50ตันละเดนักเกลิโลจินะโอเคมาอีลาเมลาเมเนาะจนเราเสร็จเว้ยเบี้ยบลามาขึ้นมาเลยโอเคเจ้ากูซีบิมาซีบิมาลงชินาซีบิกูดากู150นี่นี่กะกะเราซีชินาสาระชินามาล่ะซีบิไม่ย่าเหยซ้วยไม่ย่าเหยซ้วยเลยโหยาเดโหบลาซีมาเลยถั่วซีไม่ชื่อได้อูมะล่ะอะนาปาโลบากออะนามาปาเองเจ้า150เลยไจ้ดิเนาะ150เลยไจ้ดิยีเผ่าล่ะติเด้กวยเอาบ่าเจอซีกั๊กก็เลยยังไม่เหลืออู้กวยอ่ะดีเยบายอ่ะนี่เนาะเนาะๆบ่แม่ยิงแม่เนี่ยเจอเนี่ยซาติน้องอ่ะนี่จောက်ไปเลยอะกูซีมล่ะ120ฮะ130ซีว่าแล้วอ่ะซอจောက်ก็หัวผิดโหลเลยแท่หมอผิดโหลเลยมะนาเว้ยเปล่ามาเว้ยอม่าโหรอ่ะท้องเนี่ยไม่ซู้อู้ดูมาตะเค้ตะเค้ย่าล่ะပါပေါ့အแทမော်ဆိုရင်မဲ့သူကကြောက်ရအရေးချင်းမော်ပဲမှုတည်ရတယ်လားကြောက်ရအရေးချင်းရှိတယ်ကြောက်ရပြ30စီလိုက်ဘွဲ30ထည့်ပြီမဲ့ဟမ်180ပြေးတာကောင်းကောင်းကောင်းရမှာတော့တော့ကျေးဇူးရိုက်တယ်ပါလေမိမဆုံးဘာဒီမှာလက်ကောက်လွတ်တယ်တော့မေတ္တာရှင်မေတ္တာရှင်ဟောလေစိတ်ခန်းလေသူကအခမဲ့အခမဲ့အခမဲ့သူတို့စိတ်ထိုးစိတ်လိမ့်နေလောက်ဝေးတာဒါကောင်းတယ်ချက်တိတ်လေးနေကောင်းလာတယ်ကောင်းပါတယ်ဗျာကဲကစုံမလေးတပေါက်လောက်တင်လိုက်ဘယ်လောက်ကောင်းလဲမသိတော့ဈေးဘယ်လောက်လဲတကယ်ချင်းနင်းနီးပြောကြည့်လေနင်းနီးဒီဘက်ရှူသွားလို့လေ300မလဲရအောင်600ရအောင်ဟမ်100လည်းမရအောင်100လည်းမရအောင်ပေးလိုက်မယ်ကွာရော့တေးရဘယ်လောက်လဲနင်းနီးဟုတ်ပြီပြန်ကြည့်မယ်လားခဏလေးဒီမှာဒါရင်ကြည့်ပြီးလောက်မယ်ဒီကောင်လေးဘယ်လောက်စီးမှာတော့150ဟမ်150 50နင်းနီး600နင်း50နင်းနီးဟမ်40 45ဟုတ်ပြီကျေးဇူးပဲစ
孙教练呢？喏，格孙教练呢？谁不到来哪里？哪在票？哪在票？没改，你讲的没改到，空来搞不到嘞。地下票，地下票嘞？你讲几秒啊？在哪里？他妈地下票哪能搞的？莫西子，叫过来，十三楼那边几点？喏。苏尼亚呗，苏尼亚、印尼亚呗，啥啥啦啦呗，几滴？我下来没老啦嘞，我下来没吃那个呢嘛，那个我来吃，本地家的看水哇。七八等个人，他真没七的，七歪了。哦，六十的属于了，喏，六十的属于嘛，他真没七的有啥了？歪呢，来个表，你那个。那为啥是了？六十的，六十的，叫我了，买买买。滴答喏，拉萨拉姆拉萨拉隆。没米瓜，那个人没表了的。第二波的菜太平了嘞，第二那菜是完了，第二那菜啥子嘞？啊？第二那菜米没变。第二那菜是完了都。他这米没变没多少，耶。这个来下你啊，那个叫杨梅了。我是啥？那个路喏。常规的上班吧。八八八八的挂名啊，人家六啊嘞，我嘞。叫麦田。撇大米牛米啊。叫声叫声。好比啊，就是为第二天在西亚，我讲没亚变那皮嘞。好比啦。我这才变了没不。宝马没亚买的个人。宝马不拉住。哎，宝马超低嘞。这七天里呢，养完后边呢，浇水的高度吧，我那浇水的高度。不会来不？你看到就那多啊，不不不不来，吃来又烤嘛，浇水大里嘛收着，关键的特别关注下来。对俺那这嘎多，哪边闹鬼呢？哪边闹鬼呢？他们看你们那把鬼呢，浇水的拉了吧呢？他那摘的没水泥过的多。不用扛路了，也没那个呢，扛机也没那个呢。连边境那边养的那就那都三包包，三包到刚刚剩二百下来，都变出来的呢。啊，那些水管，那种水管呢，就那都家里的水管呢，坏掉了吧呢？再的，有没没水的？那些楼嘛，地的楼没压，他妈没压哦，没压哦，那些房嘛，地的楼没压，就是讲这种。那给爸爸阿里那个路，哎，没个那屁样路边没呢，再的没水泥过吧？再的有没？七七点呢，回他那边。七点东道嘛，东道买了几元呢？晚上就到八十呢，奶奶那边有他的。昆阳庙古碑没？昆阳庙，哎，盖的没呀？着，昆阳庙，昆阳庙，他们别话加比贵啊，少的呀，就到把他们好多路边碑呀的呢。七点东道过，七点东道，七点东道，七点呢东道嘛，那七点东道。小林哪来过？就到那边东道呢，东道出来那个呀，老妈没有他。今天啊，几乎耶。阿里不拉嘛？那幺幺不拉？那幺那幺不牛？那幺那幺不牛呀？阿你礼拜你叫个几来咯？生意龙华这边生意，生意龙华这边咯。明个了吧？阿龙龙。阿龙龙没水泥过边，那幺家的好过，那幺家。这个飞机要不要加点水？太阳的水，太阳的水。他朋友拿着小水到我家旁边呢。太阳的水，不那么皮嘛嘞？太阳的水吧，别太阳的水。好的，你看太阳的水被他了。那那大平买联系没了？哦 ，OK OK。
ီကျေးဇူးပါ။နောက်150တာမမေးဘူး။125 125 125 125 ဟုတ်ကဲ့နည်းနည်းလေးပို့လိုက်ပါ။100တော့မလုံးနဲ့တော့။ဒါလေးဘယ်လောက်လဲ1000 1000 အဲ့မေးကောင်းတယ်လေးမရဲ့ဒီရောက်မှမေးကောင်းတော့ဂန်းလန်ဂန်းလန်နေပြည့်ကောင်းပါဟုတ်တယ်ဒီကကြားလဲကြားတော့ငန်းမေးတော့ကျွန်တော်လည်းမပြောတတ်ဒါလေးဘလောက်မှဖြစ်မှာလဲမမမရဘူးလားဒီမှာဘာလဲချောင်းချောင်းပြေးတယ်ငါတော့မသိဘူးအဘိညာတူက1000ခေါ်တယ်ဒီကြောက်ကတူက600ထွက်ထားရပြောတယ်တဲ့ပိုင်းရှင်ပွဲစားမှတော့200ပွင့်စီးပါလေကျွန်တော်200အောက်ကြိုက်တာမရေပေါ်မှာ200အောက်ကြိုက်တာ200အောက်200အောက်လက်ကောက်လေးခေါင်းအောင်လို့ကြောက်ကမစိုးဘူးဗျအပွင့်အသားမဟုတ်ဘူးနော်ပဲရေပေါ့ပဲရေအရေလာတယ်ပေါ့နော်အရေလာတယ်ပဲရေနော်ကိုနှစ်ပေါက်တွေဝင်သွားရင်တော့အပွင့်ရမယ်200အောက်တော့ကောင်းကောင်းဝယ်လို့ရမယ်ဒီကြောက်ကလေ200အောက်ကြိုက်တယ်ဗျနော်ပြရမလားမ200အောက်ကြိုက်တယ်200အောက်တိတ်နေရတယ်မမစီးပေးမယ်တဲ့နော်တိတ်နေရတယ်စီးပေးမှာနော်โอเคတိတ်နေရတယ်စီးမယ်ခုနပေါ်စီတာအကျွတ်ကလေးပါအကျွတ်ဘဝအစီသားကောင်းတဲ့ဟာလေးအချက်လိုင်းခေါင်းမယ်ကြောင့်လေးကိုတိတ်နေရစီးပါလေနော်ဟုတ်တယ်ဟုတ်တယ်ကိုယ်ဟုတ်ကဲ့အချော့တဲ့လိုက်မှာဝင်ဝယ်ပေးပါကျွန်တော်လက်ပတ်တွေအချော့တဲ့လိုက်မှာရပါတယ်နော်ဒါလေးက200အောက်ဖွင့်ပြရမလားမကြီး200အောက်ဖွင့်ပြရမလားတက်ဝင်နေတယ်130 130မှ130 130မလက်ထဲပေးသေးရှိလားမရှိသေးပါဘူးပြုံးပြလည်းနည်းရအောင်လုပ်ရမှာမရှိဘူးစီးရမှာလေဘယ်တက်ပြအမှန်လုံးနေလာတယ်အခွန်လဲလာရန်လဲလာငါတိတ်နေငါတိတ်နေပါလေးလည်းမသိငါတိတ်နေလားကွာဟုတ်ကဲ့ဟုတ်ကဲ့ကိုကြီးကျွန်တော်လက်ရှိတော့မရဘူးဖြစ်နေတော့ကြောက်ကဝယ်လို့မရဘူးဖြစ်နေ130ပေးထားတယ်ဒီရသိတော့လေမိုက်တယ်နော်ပတိအရှက်ပပုလက်ကောက်ခေါင်းအောင်ပါနော်လက်ကောက်ထိုင်ရှိတယ်အနာသာရှင်းတယ်အဲကြောက်ကအခွန်ကတော့နတ်မရှိခွန်ယူကိုနော်ဒါမလို့လို့ချင်တော့မှမရဘူးလား140စီးမလားဘလာမစီးမလဲဟာအတားလို့ပါကျွန်တော်140ပေးမှာ130 140စီးမလားစီးပြီးမှလုပ်ငန်းလုပ်အောင်လို့အဲโอเคလောက်ချင်တယ်โอเคအဲ့ဒါစီးမယ်နော်ဟုတ်ပြီဟုတ်ကဲ့ပါ140အမောက်ပွဲဆယ်တင်းထည့်ပေးလိုက်မယ်ဟုတ်ပြီတန်ကြီးကတော့မလုပ်နဲ့140ပွဲဆယ်တင်းစီးမယ်အမောက်ဖုန်းတိုင်းပေးလိုက်140ပွဲဆယ်တင်းနော်140ပွဲဆယ်တင်းဟုတ်ပြီပီတီမန်လေတကယ်ကြီးမင်းဘယ်တော့မှစီးပါတော့တကယ်ကြီးအနည်းဆုံး200ဆိုစစ်စစ်မပေါ်လို့အမလေးဗျာအနည်းဆုံး200တဲ့အဲ့ဒီပြေးပါလုံးကြီးညဝိုင်းရယ်လိုက်ရတော့ခဏမနေကျွန်တော်လုံးကြီးမတော်အောင်ရဲ့လုံးကြီးမတော်အောင်လားအကိုလိုက်မှာနော်ဟုတ်တာလိုက်မှာအဲ့ဆိုစီးွားလိုက်တော့120မရလို့ရှိရင်ပြလာပြေလေးကိုကြီးရလဲမရဘူးပေါ့တဲ့ဟမ်မရဘူးလက်ကောက်ကျောက်ကမလတ်တော့190ပြီးသားတာကျောက်ကမလတ်လို့လိုက်ရင်ချတယ်တိတ်မလတ်ဘူးနော်လတ်ပါတယ်ဘောစီကသူကအခွန်အားလို့ပြောကြောင်းကျောက်ကလတ်တယ်ဒီကကျွန်တော်လက်တယ်190ကျွန်တော်ကြီးသားပ130မြင့်ဆုံးတငယ်ချင်း
140 80 စီးပွားက150ညင်းတော်ပြီဟုတ်ပြီကျေးဇူးတော်နှလုံးချမယ်ဆိုဘုရားကိုလည်းလောက်လိုက်150ဒါ150ဒီကျွန်တော်ပြန်စီးပေးမယ်140 80တော်ပြီရမရမီရဘူးဒီကတော့ဟောက်ပေးကြည့်မယ်နော်ဟုတ်ပြီဟုတ်ပြီတလေးစီးပြီနော် 140 80ညောကျဲထောက်ပေးကြည့်မယ်နော်ဘောကြီးဟုတ်ပြီဟုတ်ပြီမထောက်နဲ့ကွာရအောင်မေးကိုထုံးမေးရှစ်သိန်းနဲ့စီးလိုက်တယ်နော်ရှစ်သိန်းမနာလေးရဒါတွေကဘယ်လောက်လဲတကယ်ကြီးအမလီပြာနင်းနီးလောက်ပါတကယ်ကြီးရှစ်ရှစ်ရဆိုမေးမယ်ကဲဖိုက်တာကြီးလေးရှစ်ထွက်ရအောင်ဗျာရှစ်ရဆိုမေးမင်းမယ်တဲ့ကိုပါနေကိုပါနေဝင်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 နဲ့အချောင်းဝယ်နေတာပဲတဲ့တကယ်ဝယ်နေတာတကယ်ဝယ်နေရတော့စိတ်စင်းရဲမခံရလို့ရှိရင်တော့မကြည့်နဲ့ကျတော့တကယ်ဝယ်ရတော့ဟုတ်တယ်ဟုတ်တယ်ဒီတကမငင်းဘူးတော့ဒီကမငင်းဘူးတကယ်ဝယ်နေတာအော်ရှိအောင်စီးပေးမယ်လေကွာဇင်းကြီးလို့မရတဲ့အနေထားတွေဖြစ်နေပြီကွာဟွန်းကြောင်လေးကအောင်းတော့ကွာကြောင်လေးကအဘူလိုက်နှစ်ပြားရမှာနော်နှစ်ပြားရမှာဟုတ်တယ်ကိုထုံးမင်းနာမည်နဲ့ထည့်ပေးလိုက်တာပဲနှစ်ပြားရမှာကွာတကယ်ချင်းနီနီပြောပါဟာ600ဆိုလေအမလီပြားလျှော့တာပြီနော်600တဲ့ကျွန်တော်ခဏလေးနိုင်ဝဲလောက်ကြည့်ဦးမယ်ပြီးရင်ထပ်မေးဦးမယ်နော်900ဝေးတယ်တကယ်ချင်းကဟမ်ပါရအရန်ပါရအရန်กว่าလေกว่าจิกွဲ့တော့ကြောက်ကဘာလို့အောင်လဲဆိုတော့ဒီကြောက်လေးရဲ့90ရတယ်တဲ့ဘရိုတဲ့အမှတ်ဘက်ကပြတ်သွားလို့တဲ့ Oh my god ကိုဗတ်တင်ကြီးဒါပေမဲ့တော့ကြောက်ကဟို130ဝယ်လို့90ပြင်ရတယ်ဆိုတော့ဟိုလှုပ်ချင်တာလှုပ်လိုက်ရတယ်တော့ရှုံးတယ်လို့တော့မခေါ်ဘူးတော့မျိုးဆိုလို့ရှိရင်တော့အေးပါกว่าငါအဲ့ကြောက်ကြီးကိုအဲ့ကြောက်ကြီးကိုဒါမျောလင်းတာလားနှစ်ပြားပဲဘာမှခေါင်းစားကြမလို့တရားနီနီပြောနီနီပြော600နီနီပဲဝါကြောက်ကလာတာကြောက်ကလာတာဈေးကတဲ့နိုင်ပြင်နေရေးရောင်းဒီကောင်လည်းမကြိုက်ဘူးနော်ဒါလေးဘယ်လောက်လဲကိုကြီးဟာလေ100ပြောလိုက်ကြဗျာ100မကြိုက်ဘူးနော်လာနေတော့ဝါကိုကြီးဖိုးနေမင်္ဂလာပါ။ကွာရဲဆိုတော့ဘလို့ပြေးလို့ပေးရမှာမသိတော့ဘူး။မြတ်မပြောမလို့တဲ့။ဟုတ်ပါပြီကိုကြီးပတ်တင်တော့ရှင်းတယ်လုံးဝရှင်းတယ်ပတ်ဆက်တယ်။ဒါမျိုးကြောက်ပေါ့ကွာလက်ထဲကင်ကြည့်ပြီးပြန်မချချင်လို့ဆိုတဲ့ကြောက်တယ်နော်။120ပါမလို့ကွာ150กว่าดิแหละဖြစ်နိုင်มั้ยสิပြောโอเค600ละมาซื้อกินน่ะเลช่อละอยู่เนาะ600ละมาซื้อกินน่ะแหละเราไม่ซื้อไม่ปีบออกเนาะ500เอาไปจี้อ่ะมะล่ะ120ก็เว้ยโหล่ะยังเว้ยล่ะพลาละมาขึ้นมาแหละอันนี้เลยนะ150လက်ထဲထွက်ပြီလားအခုဘလားလားစီးချင်းလဲပန်းရှင်းဟာကိုဘေးဖယ်ထားလိုက်ဟုတ်တယ်လေပန်းရှင်းတော့ပန်းရှင်းလက်ထဲမှာထွက်တဲ့ဟာတွေပါရဘေးဖယ်ထားအောင်ဘုဘလားလားစီးချင်းလဲတရ150တရ150လာတယ်ကိုခန်းနေအရေးအမှန်ကန်တော့ကိုနော်အနာလေးကျွန်တော်တို့ရှင်းပြီးမှပယ်ကြီးကြီးအပွင့်ထောက်အောင်ပါမယ်နော်ကြည်တာအဝါရေပဲကွာတာတန်းလည်းအပွင့်သားမိရေရေကရိတ်မတော်ဘူးကြာနော်ဒါကမှတ်ခိုးပဲနှုတ်ထားတယ်နော်အယောင်တင်မထားရတယ်ကြောက်ကတို့ရဲ့အရေးရှိပါတယ်
တရားငါးတဲ့စီးကြည့်ပါလားကိုဘလားမစီးကျင်တာ500နေပါအဲ့တော့ဝေးပြီကိုကပိုင်ရှင်ထွက်တဲ့ဈေးထောက်ကိုပို့ပြီးရကျင်တာအဲကိုဝေးတော့ပြီးပြီဟုတ်ပါတော့ဟုတ်ပြီဟုတ်ပြီကျွန်တော်အခုလက်ထက်တရားဝင်ပေးရနော်ကို120 150စီးပြီးမှကြိုက်ရင်တော့ကြိုက်လို့တက်နိုင်တယ်မစီးရင်တော့မတက်နိုင်ဘူးကျွန်တော်500မင်းမင်းဒီနေ့ပြောပါဘူးဒီနေ့ပြော500အောက်500အောက်ကို500အောက်150ဘယ်လောက်မှဖြစ်ပါလဲ350လောက်မှနည်းနည်းကောင်းလေးကပါလို့ပဲ150လားတဲ့150စီးမလားအဆန်လေးတွေထောက်တယ်နော်ပဲရတော့ကြီးရကွာနော်ပဲကြီးရမိုက်တယ်အားရစရာနော်24တဒမတက်ရှိမယ်21တဒမ5ရှိမယ်25တဒမ5ရှိတယ်ဗျာနော်ကျောင်းလက်ဈေးလာမင်္ဂလာပါကိုတော့ဟုတ်ကဲ့ပါကိုလက်ပတ်လေးရကျင်တယ်ဟုတ်ကဲ့ပါကိုကျွတ်ထမင်္ဂလာပါကိုချမ်းဟုတ်ကဲ့ဝယ်ပေးမယ်နော်ကိုလေဘလာမဖြစ်ပါလဲ150တက်ပေးအောင်မယ်150မမီဘူးပါလေကြည့်ပါဖြုံလာတယ်ဗျကြောက်လေမျိုးလာတယ်ကြောက်မျိုးလာတယ်ဘယ်လောက်ပြောလဲဒါဒီပိုင်းတော့နင်းနေရောနင်း600လောက်နင်းနေ600လောက်မေးပေးမယ်တဲ့ဒီကဖြင်းရမှာတော့ဖြင်းမယ်ဖွင့်မယ်ဖောက်မယ်အဲဒီပါကုဇော်ဤမင်္ဂလာပါယွနာကံပေါ်ငွေစနလုံးနောက်ငကြလုံးကတော့ငွေကြလားနေတော့ဘလောက်မှစီမလာရခင်ဗျာ500မင်းရပါ500ပိုင်းတော့ကြိုက်တယ်ရကလေးပဲကြိုက်တယ်ဟုတ်ပါဘူးဟာကွာပြီလားကျောင်းကဟိုဘလောက်မလဲကိုလှုပ်ဘူးတဲ့ line တော့အဲပါလာတော့မဟုတ်ဘူးဒါပေမဲ့ရကလေးရရင်တော့တန်နေတဲ့ကြောက်ပါဘိုးကကျောင်းတော့ဘယ်လိုမှမလဲဟိုဟိုမျိုးတော့မတည်ဘူးကွာဖွင့်ပြီးရင်ဖြစ်လာမယ့်ဟာတော့ကျွန်တော်တို့ပြန်မြပါတော့ဖွင့်ပါလေဒီတိုင်းကိုရောင်းပါအခုပြောပြောတဲ့ဈေးနဲ့ရရင်မရောင်းဖွင့်ခိုင်းပါငါမဖွင့်ငါလူတွေဖွင့်ပါငါလူတွေဖွင့်လဲငါလူတွေမြင်ပါကိုကကြီးမင်္ဂလာပါကိုကြီးကတိကုတမင်္ဂလာပါကိုတက်ရပါရှောက်ကောနေစဘလောက်မှစီမလာဒီကောင်နင်းနီးပဲ500နင်းနီးပဲလားရမထိုင်ကောမရဘူးဗောနော်အများကြီးကိုထပ်ထားလို့အာအများကြီးကိုထပ်ထားတာဒီကောင်လေးကလှုပ်တဲ့ကင်တက်တဲ့လူတွေဆိုရင်ကောင်းတယ်ဗျဘာဆိုဒီမှာဒီဒီရဲ့ပန်းလေးနဲ့လာမယ်ပြီးရင်ဒီမှာပန်းပါတယ်နော်ဒီနားမှာပန်းပါသေးတယ်ဒီဘက်တော့မပါဘူးဒီနားမှာပါမယ်ဒါညွှန်းတော့မဟုတ်ဘူးနော်ကြောက်ကိုကြောက်တလုံးကိုဘယ်လိုမလဲလှုပ်လို့ရတယ်ဆိုတဲ့အကြောင်းပြပြတာဟိုညွှန်းရင်လည်းကျွန်တော်ကဘယ်လောက်ပဲပွဲစားတဲ့အာယုံတက်တက်ကျွန်တော်မကြိုက်ရင်ရက်တာပဲနော်အဲတိပါတယ်ကျွန်တော်ပုံမှန်ပြနေကြတဲ့လူတွေစင်တော်တော်ရရင်အပ်တယ်မဆွဲနေဘူးတခါကျရင်ကြောက်ချောတယ်ကြောက်ကချောတယ်ငါလောက်နေနေပဲအဲ့လိုပဲချောတာတော့လုံးဝချက်ချောလေးမတလားသူကဘယ်လိုမှလည်းကျတော့ခွန့်ကြသူ့ပုံစံပေါ့ခွန့်မှာအဝါပဲသွားမှာခွန့်တော့လုတ်တဲ့တော့အပေးရကွာဘယ်သူလုတ်ချင်လဲတကယ်ချင်းတကယ်ရမထိုင်ကိုမရအောင်လားဘယ်လောက်ပေးထားလဲနားထောင်ကြအောင်လုံးရပေးထားတယ်အော်တဝက်ချရအောင်150မချတော့ဘူးလားအစီကောင်းတယ်ကြောက်ပါတော့စီကောင်းတယ်ဟိုအနာလဲသူ့ one way တွေပဲဘာလို့လဲဆိုတော့တွင့်ရင်အများကြီးတွက်လို့ရတယ်အဲမတော်တဆလို့ပြောမှာတော့မတော်တဆဆိုတဲ့စကလုံးလေးနဲ့ကျွန်တော်တုံးတုံးကြည့်မယ်ဒီကောင်လေးမတော်တဆဒီပန်းလေးဝင်သွားရင်ခွန့်ချလို့ဖြစ်သွားကြည့်ဒီကောင်ပပူတရုတ်တရုတ်ကိုအရင်ပဲရှိရနော်ကျွန်တော်တို့150ဆိုနော်900လို့ရမှာပြီးသေးရှိဟမ်စီမလားစီလို့ရဘူးဘယ်လောက်စီမလားငါညီလို့ပါဘယ်နည်းပါစီရနီးမောက်စီရနီးမောက်ဆိုတော့ကွာပြီနော်ကျွန်တော်တရား2000ခေါ်တာကိုကြောက်ကကျွန်တော်900အောင်150လောက်ကစပေးချင်တာဗောနော်ဒီကြောက်ကဘူးလက်ရှိတော့တရားဝင်150ပေးထားတယ်ကြောက်ကဒီအရေးကအပြည့်မပါဘူးတော့ဒီဘက်မှာကြောက်ရင်နည်းနည်းလေးညော့သွားပြီအတားအတန်းပဲပါတော့မယ်ကြည့်မယ်နော်မှတ်ကတော့ကောင်းပါဘူးနော်ကြောက်လေးကလေးမှတ်ကောင်းမယ်အတားအတန်းလေးနည်းနည်းမဆွဲရင်ပုံပြီးမိုက်တယ်အတားအတန်းနည်းနည်းဆွဲတဲ့လက္ခဏာလေးပါနေတော့ဗောနော်နေနေဒီအပေါ်ကတော့အခုလက်ရှိကွန်ထားတဲ့နေရာတော့အလှဆုံးနေရာကွန်ထားတာပေါ့အောက်မှာတော့အကြီးကတော့
အတားတန်းရောက်သွားမှာပေါ့အကြီးရမ်းမပါတော့ဘူးကော်နော်ဒါမိဘနဲ့ကြံရင်အကြီးရောက်သွားပြီတွေ့လားပြဿနာအတားတန်းရောက်သွားပြီနော်โอเคကျေးဇူးကြီးတယ်တဆန်းပဲမနာလားမနာနော်ဘာကြီးပေးတိုင်းညီမမြည်တော့ပတိတိုင်းသွားမှာရှင်းလိုက်လက်ကောက်မမိဘူးနော်လက်ကောက်မိတော့ရှယ်ပါဘူးဘလောက်လဲ1500นี่นี่บลาละขึ้นมาเลย500เอาย่ามะ500แล้วก็ตะดุตะดุราชันพี่ขึ้นตาเว้ยนะ500มันเลยนะนะบลาละขึ้นมาเลยที่เจ้าต้อง500เอามันเลยเนาะฉันโหดเนี่ยอายเจ้าเนาะอ่าลงว่าละกอกแล้วไม่มีอยู่เนาะละกอกมีเนาะเจ้าก็ถอมไม้กองๆตัวมา500เอาขึ้นมาล่ะไม่ได้ชื่อล่ะงั้นเจ้าก็ดีบักก็ไปละนะဒီဘက်ကပဲလာတာဒီဘက်ကနည်းနည်းအသားလေးနုံးနစ်တယ်နော်သူရမနာရဲ့မနာရဲ့လက္ခဏာပေါ့မန်းတော့ပါတယ်နော်မန်းကလည်းအရင်မန်းတော့မဟုတ်ဘူးကညာအသားမန်းပါပဲဒီဘက်ကနုံးနစ်တို့ဘာဝင်တယ်ဒီဘက်ကအတဆန်းအညို့ပေါက်ပေါက်သွားတဲ့ဘက်ကရှယ်ပဲအနာရပါပါလို့ပေါ့ကွာအနာပေါ်ရင်လက်ကောက်တော်တော်ကြီးလာပါနော်တရှိတော့ဗဒီလိုင်းကောင်းကောင်းတော့ပါ900အောင်နီးနီးကက်ကက်ကြိုက်တယ်ဟာ900တော့အဲ့ဒီချက်လာကျွန်တော်ဝေရှင်ရအောင်နော်ဝေရှင်မယ်ကိုတချက်လာပါ၃ပိတ်တာ၃ပိတ်တာရှိရနော်၃ပိတ်တာကို၃ပိတ်တာ KG ဆိုရင်တော့5 KG ပါနော်ပိတ်တဲ့ချင်ရတော့၃ပိတ်တာမင်္ဂလာပါဘွေချော်တဲတဲလေးဈေးဝင်ပေးဝင်ပြပါတော့ပြပါလေဗျာပေးကြပါပေးကြပါနော်ကျွန်တော်ကတော့အကြိုက်တွေမှဝင်ပါပါနော်ဟာဒီလိုရှိပါလေအခုတော့ဈေးဝင်မဲ့ပေးတာမျိုးခံမှန်းတာမျိုးလုပ်ပါတော့ကျွန်တော်ကတော့ပို့ပြီးတိုးတက်လာပါလေနော်ကျွန်တော်ကတော့ဝယ်ပေးတဲ့ကြောက်ကတော့အာမခံချက်အပြည့်ရှိပေးထားတာပါနော်အဲကျွန်တော်၅ဒိန်းကြိုက်တဲ့ကြောက်ကိုကျွန်တော်8ဒိန်းကြိုက်လို့ဝင်ယူပါပေးပါဆိုရင်တော့ကျွန်တော်ကဟိုအာမမခံဘူးဝင်နော်အာမမခံလို့ဆိုတာပေါ့ကြောက်ကတော့အာမခံပေးပါလေမြတ်ဖို့မမြတ်ဖို့အာမမခံပါဘူးနော်ကျွန်တော်တန်ရတန်ချင်းနဲ့ကျွန်တော်ကိုယ်တိုင်ဆုံးဖြတ်ပြီးတော့ကျွန်တော်ဝယ်ပေးတာပါဗျ။အညီပြေးသေးမရှိရင်ဖွင့်ခိုင်းကြည့်ပါလား။ပေးကြည့်လို့ပေါ့ကြိုက်။မရအောင်နော်။ကျွန်တော်အောက်ထဲမှာပေးကြည့်ဆိုရင်အောက်ကိုတစ်ချက်ပြန်ကြည့်ရအောင်မယ်ကွနော်။အောက်ကတော့အနာကတော့မလွယ်ဘူးကွာလက်ကောက်ကတော့အောက်မှာလည်းမလွယ်ဘူး။အချက်လိုင်းပဲအချက်လိုင်းပပူလိုင်းပေါ့နော်ပတိလိုင်းသွားမှာ။ဒီဝင်ပေးခွင့်ပြုပါ့မို့လေ။အခုလားလေးပြောနေရလဲ။ဟုတ်ပါပြီ။ဟုတ်တယ်ဟုတ်တယ်။ဟုတ်လား။ဒါဝင်တော့ဘာကနည်းနည်းအသားကြပါဟုတ်တယ်အနာများလို့ဗျအနာမများရင်အနာမများရင်တော့ထောင်ကြောက်ပဲနော်ဒါတော့ဝါရှာရီတော့ထွက်ပါပါဗျာဟဲ့နားတော့ပါပါနော်ကျွန်တော်တရားကြည့်မယ်ဗျာကျွန်တော်ဈေးလေး900ကိုကောင်းကောင်းလေးပေးရအောင်မနာဆိုတော့နော်ကိုတွေ့လားမနာဆိုတော့အညစ်ပါနော်ရုံးနှစ်တို့အညီတို့ပါပါလေကိုကျော်ထက်ကြီးမင်္ဂလာပါကွေတော့ပေးရမလား900ကောင်းကောင်းဟောမေးရမှာကို150ကြိုက်တယ်150ဟာကိုပေးကြည့်ရပါနော်ဒီမှာဟိုဘာကြီးတို့ဆက်ပြီးတော့လှုပ်ရှင်တယ်ဆိုလဲစီးနိုင်တဲ့အနေအထားတစ်ခုရှိရင်စီးပေါ့အရန်กว่าလေပိုင်ဆိုင်ကဆဲခံမဲ့အနေအထားမျိုးတော့မစီးနိုင်လေအခုစားနာလို့စီးရတယ်မပြည့်စုံချင်ဘူးနော်အခုတော့ကြိုက်ရင်ကြိုက်တယ်လို့တော့ဟိုလောက်လောက်တယ်ဗောနော်ထပ်ပြီးတော့လည်းကြံ့အာရုံရှိရှိတယ်လို့ပေးတယ်မရှိဘူးกว่าလေဆိုလည်းဖြုတ်လို့လည်းရတယ်ခီလို့လည်းစိတ်မဆိုးဘူးစီးကျင်လည်းစီးသွားမစီးကျင်လည်းမတော့ဘလာမလာခဏညာဆိုဘလာမစီးမှာလဲတော်တော်ကမ်းပါတော်တော်ကမ်းပါအေးခါကြီးမဟုတ်ဘလာမလာ450လောက်ပါလား350 400 350 400ပါနော်အဲ့ဒါအလားဆိုင်กว่าပါပြီနော်350 400လောက်စီးကျင်လာတဲ့ပွဲစားကွယ်ဆိုတော့ငါညအညလေးပါလို့ပါနော်ကျောက်ကမရှင်းတော့ဟုတ်ကဲ့ကိုလက်ောက်မိရရကြတာဒီလိုတော့ထောင်ကျောက်နော်ရှားကြီးရကျောက်ဟာပါလဲညလာပါလို့
ကြီးရှိပေါ့အဲအမြဲဝယ်ပဲပေါ့အားဒီလား160 တလောင်းခုနက100တလောင်းယာကြောက်တွေနှလုံးစီးပြီနော်ကြိုက်တဲ့ကိုလာပြောလို့ရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းကြိုက်တယ်မှာဟုတ်ကဲ့ကျားရောက်နေတဲ့မိစေကြီးကိုတွေတော့လည်းဆက်ပြရအောင်ဒါ900ဖွင့်ခဲ့ပါလားဘယ်တော့ဖွင့်ခဲ့ပါလဲဒီလိုပဲစီးပြီးမှလုံးကြည့်ပါလားချက်ကဘယ်လောက်စီးပါလဲဘယ်လောက်စီးပါလဲဟုတ်လားပေးစီအောင်ဘယ်လောက်ပေးထားလဲ290တော့ပေးထားတော့ဘောပေါ့လေစီးပြီးမှလုံးအလုံးကြည့်လိုက်လေစီးကြည့်လိုက်ပါတစ်ချက်တော့ချက်ကဒါနာဟုတ်တယ်လှတော့စီးပေးထားငါကွာ150ချက်ကလှတယ်ခေါင်းနဲ့နဲ့ပြားလို့ပဲအားနေချက်ကခေါင်းနဲ့နဲ့ပြားခေါင်းနဲ့နဲ့ပြားလို့ခေါင်းနဲ့နဲ့ပြားလို့ပါဘာလို့လဲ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 ဘာလို့ဒီကောင်လေးကဘယ်နေရာစီးပေးမှလဲဒီကောင်လေးကကိုစင်လင်းနိုင်ရင်ကျွန်တော်ပေးထားတာ150ပြဥအောင်ပြောကြောင်မင်္ဂလာပါကိုအောင်ပြောမင်္ဂလာပါငါရအောင်ရမလားဒီကောင်ရေးဆွတ်မယ်နော်ဒီကောင်ချစ်အိမ်ငယ်လေး10ပိုင်းချားရတဲ့ချဗျာချဗျာလူနုမရစ်မင်္ဂလာပါငွေစနလုံးမရစ်စမ်ကမရစ်နေကဆောမငွေရောင်းလေးတင်ကြရနော်မရစ်နေဆောမဲတာအေး thank you ပါစိတ်ဝင်စားလို့ကြည်တာပဲဖြစ်ဖြစ်အဲကျွန်တော်ဝါဒနာပါလို့ကြည်တာပဲဖြစ်ဖြစ်ဝေယောင်းလို့ကျင်လို့ကြည်တာပဲဖြစ်အကုန်လုံးကိုဖိတ်ခေါ်ပါတယ် welcome ပါအကြောင်းကြီးတို့နေဦးမေ thank you ပါမင်္ဂလာပါအဲ့ဒါရန်နေနေပါတယ်ကွာရန်နေနေပါတယ်ဟုတ်တယ်မော်စီစာမောစီစာအားရနေနေတော့ဝေးမယ်ကွာစိုက်စီတော့ရှိတယ်မြေမျိုးမင်္ဂလာပါမင်းကြီးဆိုတော့မနီးလို့တကယ်ကြီးကျော့အသားကြီးထပ်ပြီးတော့ဖွင့်စေလို့မရအောင်ဒီကောင်တီစစောမင်္ဂလာပါမြေမျိုးမင်္ဂလာပါကိုအောင်ကျော့ချင်းနေကချင်းနေကတော့ကောင်းတယ်လို့လည်းမဟုတ်ဘူးနော်ကိုတန်းစော်ကြီးဟုတ်တယ်ကိုဆက်နိုင်โอเคဗျာเออฉินเนี่ยสุดแล้วแต่การเนี่ยตะคู่ดงๆนานๆเลยเราก็ปีนจ้าวอีตาแกงเราอยู่อ่ะกูเปียวๆมิงลาวะกูออกแค่เปียวมิงลาวะ thank you ว่ะกูนายเล่นมิงลาวะเดี๋ยวถ้ากะกะใจได้แต่การเนี่ยฮะอย่าถ้าต้องไม่เลยล่ะพุงเอ้ยล่ะจ้าวบาลุเซนตัวโหใส่ใจเซฟีดาสุดแล้วเลิกแช่တော့กုံมีกว่าจ้าวก็เลยคนเต็งเอามิงลาบากูရှင်ตั้งกูมิงลาบากูเฮ้งๆแท้ปัญญาตื่นไม่มะล่ะบะละมื้อตื่นขึ้นน่ะแลญาญีกูเจ้าลงสุกก็ตื่นน่ะก็ตื่นแล้วไม่เลยเนาะกูนี่ซ้ายเอง thank you บากูเวลิมิงลาบากูแท้กูจี้มิงลาบาลงสุกก็เจ้าตื่นแล้วไม่เลยอู้ยะลงสุกตะลงโหจ้อกซี้ဖြတ်ตัดพวกตัวก็ဒီก็တော့วาทนาแลป่าแมใส่แลชี้ให้แมအဲ့တော့မလဲဦးဇော်နော်တရားစီအောင်လေဘယ်လောက်မှာတော့ဟင်ဘာပေးတာတော့တကယ်ရ200ပြေးတာလားတကယ်ရလက်တက်ပြေးရလားဟုတ်ကဲ့ဩကျောင်းဝင်လဲရမဝင်လဲရတယ်
该到哪的给你搞弄好的样子是希望了要第二东西第二东西啊那个这个老爸妈露秒他不露了啊这是什么搞下去啊变成这样了第一件了啊一路骗到了嗯够好吗看角度看角度一样嗯这样啊这习惯来管哦啊你那还有人没讲有吗东方主要习惯来习惯来不要讲别人不管我啊这样还是需要吗？你呀，别不要了，我都来生产进来的。你呀，没米油啊，没呀。老公没米油，你呀。上岸是过来上岸咯，没看见。没挂开嘛呢，我看你啊。是过来咯。没呀，我都老老几号的咯。别咯。阿勇，你把你贴起来好没？挂那个。打不到的哪里？啊？哪几杯？我你讲了太没人理了，打不干。打了嘿。你表情，你这关嘛没得了。啊？你那边咋几百你那边的还要回来的感觉啊笑吗这个呀那骗马摩路骗马摩路我骗你啊喏、no, 这样还是需要啊这样叫做需要嘞啊还有几包哟下过来一把的这过来一把的烟这样叫做需要嘞哇没事又做了一百块哪里不老了？啊？哪只要买可以？第二招在背内哟，招你啊，骗啊嘛，知道吧？你讲你不老了，你讲你？啊？我叫悠悠，你敲三门咯，打人打没有？离来吃来没多嘛？你讲，穿干啥东西的？会卡牢了？在桥上了，说跟那女娃嘛喏，十公要不要跟那谁到位？没呀嘛嘞，没呀嘞，不要跟那谁视频喏，叫个罗骗呀嘛，叫个罗骗呀嘛，给
โอเคပဲလောက်အောင်ပါเนาะဒါလိုချင်တဲ့သူလိုက်ခိုက်တဲ့သူရှိလို့ရှိရင်တော့โอเคကြိုးလောက်ထားလိုက်เนาะများတော့မသိသေးဘူးเนาะတငယ်ချင်းတို့190ညော့နာမည်ဆက်ဆက်ပြီးမယ်เนาะဒါလေးက150 150ပြီးလိုက်တယ်เนาะကျွန်တော်အဲ့ဒီကဘယ်လိုလုပ်ချင်လဲ။အဲ့ဒီဘယ်လိုမရလဲ။ဘာမိုင်းဆက်မရဘူးပြောရတာလား။ဟုတ်ကဲ့ပါဘယ်။ဟုတ်ကဲ့အခုတော့ပေါ်တော့ဘာဟုတ်တူတာရရဲဆိုတော့ရှင်းစုပါတော့ကိုရကျွန်တော်မာမီဆက်တွန်းနေကြတာနော်ကဲပဲဖြစ်ကုန်မှာနော်တော့တက်ကြည့်ရမလားခါကြီးဟမ်ဘယ်ဆက်ခွန်ကြိုက်တယ်ဆက်ခွန်ဟာဘယ်အလောင်းနဲ့များလဲဘယ်လောက်စီးနေတာဟို20လောက်တက်ပေးတာဟို20တက်ပေးတယ်โอเคโอเคကျေးဇူးတရား150နဲ့190တော့ကျွန်တော် 190 တော့ပြရမရဘူးရောက်ပြီနော်ကျောက်သားလေးမိုက်တယ်ကျောက်သားကိုနှက်ခမ်းတာကြည့်တယ်ကြည်ပေါက်တယ်နော်တရားလေးကတော့ပွင့်တစ်ဆောင်လောက်ရကြလား180ကိုလေးဘာဘာလို့ဟာ30တက်ပေးရရော30တက်ပေးရရောဟာဘလို့တော့ပါတော့အကောဘလောက်တက်ပေးရင်စီစဉ်တာလဲဟာကျွန်တော်30တက်ပေးတာမဟုတ်လေကျွန်တော်200လောက်ကိုပြောချင်နေစေကျွန်တော်တို့တကယ်မရရင်တော့ကျွန်တော်တို့တက်ရင်လည်းတက်သွားမှာအခုကလည်းရှိကကျွန်တော်လိုက်လိုက်လို့တော့ဆိုတော့ဗျာ150နဲ့200ကြီးတက်ပြီးလိုက်ထဲလူတွေကကျွန်တော်ပြင်းပါအဲ့ဒါလိုက်ထဲအာမင်း50တက်တာကွာဆိုရင်ကျွန်တော်ပြင်းပါသူရဲ့အာယုန်ကြီးချသွားပါသူရဲ့အာယုန်ကြီးချသွားပါအားလို့တော့အားကုန်တော့ကျွန်တော်လည်းဒီလိုလိုက်နေဒီမှာပါဝယ်တဲ့တင်တာလောက်ရတာဆိုတော့ဗျာဒါတို့လည်းကိုရဲစားတယ်နော်ကျွန်တော်ဒီနေရာမှာကျွန်တော်ဆိုလဲကိုချင်းစာပေးရမှာလေ150နဲ့200ထိတက်တယ်ဆိုတာလွယ်ဦးလေပါလေတော့ကြည့်ရချင်းစီးပြရတယ်ကလူကိုပြောရအောင်ကျွန်တော်သူက200လောက်ရောင်းနိုင်လို့ရှိရင်ကျွန်တော်စဉ်းစားပေးမယ်ဥပမာပြောတာပါကျွန်တော်လည်းသူကချက်ရင်ထက်တက်အောင်ပါ150 180စီးလိုက်စီးကြပါစီးမစီးလဲစီးဒါလေးပြောလဲဗျဒါလေးပြောလဲဘယ်လောက်လဲကို1500ကျောင်းလာ200ကက်ကြိုက်တယ်ပေါ့စီလေးပေါ့စီလေးအနာလေးအမြင်နာလေးပါရနော်မကြီးမြင်လားအပေါ်မှာအမြင်နာလေးတွေအများကြီးပါ200အနာပိုင်းတော့300ကောက်ပေးလိုက်ပါရောက်ပါနော်200ကက်ကွာ180လောက်ကြိုက်တယ်ဆောပါဘူးလေဘယ်လိုလဲ။ဟိုတနေ့က155ဒိန်းနဲ့ကြောက်လေးနဲ့ရှင်ကြည့်တာကိုဒါအဝါယဝစင်းရင်ဒါပဲဟိုကောင်ပို့ပြီးတော့ပဲ့ကြည့်တယ်ကြောက်တာတင်းတယ်ဒီကောင်ကြောက်တာနည်းနည်းလေးရွှဲတယ်။ Okay ကျေးဇူးပါ။ဒီနေ့လူတော်တော်လေးပါတယ်ကျွန်တော်ရှိမှာတော့မဒီမှာအားလုံး3-5ယောက်800ယောက်လောက်ပဲရှိတယ်နော်။ Okay ပါကိုဒီလှလိုက်တာတဲ့ Okay ပါကိုကျော်စင်ဝင်းင်္ဂလာပါနော်ကိုကျေးဇူးပါကိုကျောက်လေးလေးလှပါတယ်ဒါလေးဘယ်လိုပြောလဲ။300ပြောရင်နင်းနေပြောလေကိုဒီ1000လောက်900အောက်ရမလားကောင်းကောင်းပေးမယ်ဈေးကြီးကွာဈေးကြီးပါဖေးသေးမရှိတယ်ဟုတ်မလား200ကြိုက်တယ်200ဘယ်လောက်မှဖြစ်မလဲငါကောအခုလည်းတဲ့ချင်တယ်ကွာစီးချင်တယ်ပါနော်
ซีบีมาเตยมาเลยเนาะอเส้นๆตั้วยาวเนาะ200 200ขึ้นมาล่ะ500แก่มาล่ะซีบีมาซวยเลยกูอ่ะเต็ง200ไจ่เด้อเปียอนาลิชินเนี่ยกูเปไม่ซู้เปเลยจี้อ่ะเนาะดีมาดีตะบ้วยอ่ะของเราเลสุกูเราเล่นเนี่ยบองจี้เด้อเปียดีป้วนหลอกมาเราละกกดดิเวเนาะนับแปนตะซงเนี่ยเลสุตะบ้วย200ซีมล่ะกู200ยังเวดิโลล่ะเวโลล่ะไปชิมาตะซงนี้นี่กวนเนาะไม่กวนเนาะเราซีบีมากูเอาลุเสียจินน่ะบ่เนาะซีบีมาลุเสียจินเนี่ยทุนเงินเช่นไรล่ะทุนเงินเช่นโอเคมากูจุนอาล่ากูเสรีมากูเอามาดูเลยเนี่ยมุมละนะอาล่าเดี๋ยวเปล่าเนี่ยขับไปมากูไม่ได้แต่ภาวะเจ๊จ่าเลยแล้วว่าโมเดลไซน์นี่วุ่นเลยยังเนาะนะทำเรื่องอะไรเนี่ยจุนอาล่าเลยนี่นี่เปล่าไงอ่ะชาวเรากันไก่ดิซีซีไก่เนาะซวยมั้ยนี่นี่เปล่านี่นี่นะครับอ้าวมาเลยนี่นี่เปล่านี่นี่เปล่านี่นี่เปล่าดูอ่ะยาไก่ไก่ดิทําไม่อ่ะเสียไปแล้วนะยาไก่เนาะไก่ดิงงๆนี่ไก่ดิเฮ้ยอย่าบ้าเสียแล้วไม่มีนะวะนะร้องนี่ร้องนี่ร้องนี่เสียไปแล้วไม่มีหรอกเจ้ายาไปกองๆ500 500นี่ๆใจดิเราเลยเราเลยโหราโหราเสียนี่ 1,000 นี่ไปแล้วเจ้าซื้อไม่พ้นเหรอเลยอ่ะกูไม่มีแหละนี่ล่ะนี่ๆอ่านี่เป็นมิงลาวะอ่ะ500ไปไม่มาละ500ไปไม่มาละจริงๆนี่ด่าดิเอาเลยจบเจอแล้วจบเลี้ยช่อเสียดเสียสนับไปมาน้องสนับไปมาบ่งโดนเลี้ยตัวว่าเปียร์จีเนี่ยเปียร์เสียก็งากระเล่จอมาน้องงากระเล่ช็อกระเล่ชิมที่น้องอะไรอ่ะเนื้อตรงตรงกระเล่เนื้อตรงนี้ชิมตรงกระเล่เล็กกระเล่ดีชิมมาบ้านะนั่นเองเดี๋ยวไว้ให้ก็ได้ต้องไปสิชาวชีพสามเลยต้องอะไรบ้างต้องอะไรอะไรบ้างสิบีมาเลยอะไรบ้างสิบีมาเลยฮะอะไรสิจิเลยไม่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 มีน้องไปใช่มั้ยบ่เราใจดีๆต้องมาซีบ่ต้องมาซีบ่โอเคเนาะช้าเลยเราอยากซีมั้ยเนาะซีมั้ยซีมั้ยไม่มาทันเหรอแล้วมาทันอยู่ซีบ่วางแล้วเว้ยโอเคต้องอย่าซีนะแต่เว้ยเนาะเอาไงอ่ะเสียละเป้จี้เลยเป้ได้จี้อ่ะโซกูมาซื้อนี่ต้องมาซีบ่ช้าช้าตะดามา0สนิทตะดามา10มาช้าละชาวตระมังอ่ะอเลียนันดูเรลีบ่เนาะคุณปิสิยะคุณน่ะ55ติ้งน่ะตะคูไปยาวอ่ะดิเนาะจนพี่ซวยดีนี่นานๆแล้วจนเปลี่ยนยาวไปมั้ยซวยดีนานๆซวยดีนานๆนี่ไปอ๋อเนาะเวจินเนี่ยกูนี่ด้วยเวลุยาวเลยจะยาวไปมั้ยมา500กูก็ๆไปมั้ยป้าก็ไม่เอาล่ะฟังมาเลย300 300เราใจเนาะ300ตะไปทาอ่ะจะไม่ต้องไม่10ใบดีเวเลยลาป่ะพี่เนาะตาเล็บรู้อ่ะเลยป่ะบลาเลยอ่ะมา2000นี่นี่ပြောပါมายิงยีไล่เนาะอวายิงนี่นี่ပြောပါ500เอายามล่ะ14ตะตะมา4ရှိတယ်ขนตะตะมา3ญาရှိတယ်4ตะตะมา3ရှိတယ်ลูกเดียวเลยไล่เนาะอวายิงเตะเว้ย500เอาใจเด้ไม่อยากพูล่ะไปซื้อชิโลล่ะหรอล่ะมาปลาหลอกลงกันน่ะแหละตอดเด้600หลอกลงกันน่ะเนาะ500ก็กองๆใจเด้มาอี500หรอล่ะจน500เอากูกองๆนี้ๆแก่ๆใจเด้
မရဘူးနော်မလေးကျေးဇူးပါနော်မရဘူးတဲ့ဒါလေးကခုနအဝါရည်ဒါလေးကဇင်းရည်ဒါဘာလို့လဲမဟာပဲဒါလေးဘယ်လောက်လဲမ600ဒါလေးကကျွန်တော်တို့က200ကက်ကက်လောက်ကြိုက်တယ်200အောက်200အောက်မမရရင်များတော့ဟောမာကြီးမဖြစ်စဖြစ်လေနည်းနည်းရောင်းကြည့်အောင်တစ်ခုတည်းလေတော့ဟုတ်လားဒါဇင်းရည်ခုနအဝါရည်ပါနော်ချက်ကလှတယ်ပေရပါတော့ကျွန်တော်တို့ကပေဟိုမှာအဝိုင်းတွင်းပေကြပါမှမလို့ဒီလိုမျိုးလေးတွေ့တာဒါပေကြီးတာပေါ့ကွာနော်ချက်သွေးတဲ့နေရာမှာဆရာကြရနော်16တရမ9 7တရမ5ခုနထက်ကိုအလျားအနံ့ကြီးရနော်5တရမ6 sorry 5တရမ9ဒါဇင်းရင်ခုနအဝါရည်ပါနော်200အောင်ကောင်းကောင်းကြိုက်ပါလေ200အောင်မရဘူးပြောကွနော်ဒါဘလောက်မှလဲမ ਾਇ ရလောက်မှာဟိုမှာလေကျွန်တော်ရရင်လေးကိုကျွန်တော်ပြောမှလာပါဒါပေမဲ့ကျွန်တော်တရုတ်ဝင်လို့ပြန်ပြောမှာနော်တရုတ်ဝင်လို့ပြန်ပြောရင်ကိုလိုချုံးမှာနော်တရုတ်ဝင်28သိန်းလာဆိုရင်တော့နော်အများကြီးပဲညီမငွေဒါလေးကွေကျွန်တော်တိတ်မတက်နိုင်ဟောကွေဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နည်းနည်း10ဘိုင်းလေးပဲတက်ချင်တာတက်တဲ့ပုံမှာမေးမလားအကျွန်တော်အခုအခုဥမပြောတောင်းမလဲကိုရကိုကျွန်တော်920ကိုဘယ်လိုဘယ်လိုပဲစစ်စစ်အခုပွဲကားကတစ်ဖက်ပဲစားမယ်ဆိုရင်တော့920ချပေးပါမစားဘူးဆိုရင်တော့910နဲ့ဆက်ပေး sorry 410 420ပေါ့နော်အခုက900လိုချင်တာမလား900တော့ကျွန်တော်မမီဘူးအခု410ကနေပြီးတော့ကိုဘယ်လိုပဲစစ်စစ်420အပြည့်ပဲချပေးပေးပွဲကားကတစ်ဖက်ရရင်တော့ပြီဆိုရင်ပေါ့နော်ဒါမှမဟုတ်ဘွားလေးဒီဘက်ကလည်းယူချင်တယ်ဆိုရင်တော့ဘယ်လိုပဲစစ်စစ်ကျွန်တော်ဒီခု420ပြန်ပေးချင်တယ်အခုပြောတဲ့900လည်းမမီဘူးตัดไปแล้วประมาณเมย์เลยส่วนเราก็เลือกช้อซะจีบาบลามาขึ้นมาแล้วอ่ะล่ะเนาะถ้าหมดเลยกูอ่ะป้ายชิงโหว่าลงเลยป่ะจนเราเนี่ยด่าจี้ไปอ่ะเนาะป้ายชิงโห420ชะไปล่ะจนกูเลกี้แท้ไปมาดิบักกูอ่ะยาအဲ့တော့အားလာပါဘူး။ဟုတ်ကဲ့ဆရာကသူ့လား။ဟုတ်ကဲ့ဆရာ420စီးပြီလားခင်ဗျာ။920မမေးတော့။ဟုတ်။ဒီလိုကိုပဲမြင်တော့စီးပြီလားဆိုတော့ကျွန်တော်တို့ကြောင့်ကိုတို့ဘဝပြည့်ချင်းထိခိုက်မှုနင်းနာမှုရှိချင်းတော့အဲ့ဒီလိုမျိုးမဖြစ်အောင်ကျွန်တော်အမြဲတမ်းကြိုးစားပြီးမှတင်ယူနေပါတယ်ဗျာ။နော်။မ ਾਇ ရနီနီအစည်းခံပါဆိုရင်တော့စီးပေးမယ်။ကိုဘလောက်မှစီးခံပါလဲ။ຢາຍໃບມາສິນລະຢາຍໃບມາສິນລະຫ້າເວເປ້ເຊີຊິລະອະຕິເອລະອະຕິສິນລະວ່າຊີລີຖွက်ຄ້ານໄລເລີຍກໍຢາແລ້ວໂຫຊີຝຶ້ນຫຍັງກໍຍ້ານຊີລີບາຍຖွက်ລະມາບໍຫ້າກໍຢາຊີຕິ້ງມາມາຈောက်ດໍລະຫາລະຊິຍາຕ້ອງຍ້ານຢູ່ຫົວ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 ຫາລະဒီစည်းကွက်နဲ့ဒီစည်းတန်းချိုက်ဒီစည်းတန်းဆိုတာကျွန်တော်ပြပြယူရပါတော့အဲကျွန်တော်ချီကနေပြန်ယူမယ်လို့မရှိတော့ကျွန်တော်ကိုယ်တိုင်ရင်းရင်းရဲတယ်ပေါ့နော်အောင်းနိုင်တယ်အဲဒီလိုမျိုးဝယ်တာပါဗျာနော်ကျွန်တော်ကြောက်ရကြောက်ကိုရစင်တဲ့စိတ်နဲ့ကြောက်တလို့ကြောက်တစ်ခုရရင်တင်းတရားဝယ်ရရင်ဘလောက်မြတ်တယ်ဆိုတဲ့စိတ်နဲ့လိုက်ဝယ်ပါဦးနော်ရှင်းသိကြောက်ပြန်ပေးလိုက်ပြန်ပေးလိုက်နော်လက်ရှိ650ရတော့ကိုတို့တကယ်လို့လိုက်ဖျားကိုကြီးမချိုက်တော့လိုက်ဖျားကိုကြီးမရမချိုက်တော့ကျွန်တော်ပြန်အောင်းနိုင်တယ်ဗောနော်ဈေးကွက်နည်းနည်းလှုပ်တဲ့ချိန်ကောင်းတဲ့ချိန်ညာရင်တထောင်ဘက်ရှာလဲပြန်ရောင်းစားမယ်ကြောက်ပါနော်ဒီထက်တက်ပြီးရင်ကျွန်တော်ကိုတို့ကအောင်းရတာမတန်တော့ဖြစ်သွားမှာဗောနော်ကြောက်ရလာတယ်ကိုကြောက်ရလာဈေးကွက်ပြက်လို့နေနော်ဆက်လျှောက်ပွင့်ပါလေဗျာနော်ဒီပွင့်ရတဲ့900အောက်ကောင်းကောင်းသွားမှာဒီတပွင့်နေနေလေဒါလေးရလဲ10ကြီးပိုင်းအပွင့်နေပါတယ်50ကက်ကက်အပွင့်နေပါတယ်ဟာဒီလိုအပွင့်အရေးချင်းရတော့ဗျာ30အောက်အပွင့်မပါဘူးရေဒါဒီလိုပါနော်တွက်ရတယ်တွက်ရတယ်တပွင့်ချင်းတွက်ရတယ်ကိုကျွန်တော်တပွင့်ချင်းရဲ့ဈေးနှုန်းကိုဖြတ်ပြီးမှအားလုံးတစ်ချိုးလုံးကိုကျွန်တော်ဈေးပေးရတာပါနော်โอเคကျေးဇူးပါနောက်ဘယ်လောက်လဲဗျာဘယ်လောက်လဲ5000တင်း5000အဝါရေနော်ခွဲဝဲခွဲဝဲလို့ရလားနီနီဘယ်လောက်လဲနီနီဘယ်လောက်လဲ3000လောက်3000တော့ရှားကြီးပိုင်းရမလားရှားကြီးပိုင်းတစ်ထောင်ကက်ကက်ပေးစရှိလို့လား1500နည်းနည်းလေးထက်နာလေးပါတယ်နော်ခဏပိုင်းကျွန်တော်ကြိုက်တယ်ရှားကြီးပိုင်းမရဘူးတဲ့ကျွန်တော်တစ်ထောင်ကက်ကက်ကြိုက်တယ်မမဆော့ဆော့ရှိတယ်အဝါရည်အတည့်ပဲနော်ဒီရှိရလေးပြန်ကြည့်ကြလို့ပါခုန180နှစ်ပွဲ
ပေးတဲ့ဟာလေးတွေပို့ပေးတာလေဒါလေးကိုကိုမလားလားစီးခြင်းလဲကျွန်တော်ကထောက်ချင်ကျွန်တော်ရှင်းရပေးတာထောက်ချင်တော့ပထမတော့တက်ပေးရမယ်တောင်းစီမလားတောင်းရှိရည်ရခုတစ်ထောင်တန်းပေးရတော့တစ်ထောင်တန်းပေး50လင်းတရားရဲ့တက်မနေဘူးလို့ဘိုးလေးဒါရောင်းခိုင်းတာမဟုတ်ဘူးလေရောင်းခိုင်းတာမဟုတ်ဘူးတပေါက်ငါ့ကိုတပေါက်တပီပြင်းနေလေရှိရည်တစ်ထောင်လောက်ပေးထားတာကျွန်တော်တပေါက်ငါ့ကိုတပေါက်အနာလေးလေးပါလို့ဒီနေ့ဒီမှာတထတလိုင်းကြီးတလိုင်းကြီးတော့ရအောင်မရလို့ဒီကိုဘယ်လောက်လဲ6သိန်းခုနဟာနော်ကြားရတော့ကြားရရှိပဲနှစ်ခွင်းနေပြာနော်ဈေးကြီးအဝါကြီးကျွန်တော်အဝါကြီးကောင်းကောင်းနော်အရေးသားကောင်းကောင်းကလက်က30ကျော်ရမယ်နေဆို15 20ဒီဖြစ်ရင်လည်းကြိုက်တယ်ဒါဆိုဈေးကြီးဖြစ်သွားမှာနော်ကျွန်တော်မှားတာအဝါကြီးပါနော်ဈေးလည်းရွရွပါနော်ဒါလေးဘယ်လောက်လဲကို6000ပြောနှစ်ခွင်းရော6000နောက်ဝေးအောင်တော့ဟောင်းရမလားကက်ကက်ဆောင်းတော့ရလားစီးကျင်တာကျဲတယ်နော်နားကျဲတယ်ကျွန်တော်တွက်တာကတကွင်း500တကွင်း800အဲ့ဒီလိုတွက်လိုက်တာအခုလက်ရှိပြန်ညပေါ့ဘယ်လောက်မှဖြစ်မလဲဟိုဘယ်လောက်မှဖြစ်မလဲ3000လောက်မှအခု1500ဆိုထောက်ဝက်သွားတယ်နော်ကျွန်တော်ကအိမ်ခေါ်သားဆိုလဲခေါ်သားမှနော်ကျွန်တော်ကြောက်လို့ကိုယ်တိုက်ခိုင်းမှာမလို့နော်ဈေးပေးနေတော့အိမ်ခေါ်သားဆိုလဲခေါ်သားပေးမှာမင်္ဂလာပါဗျအခုဒီမင်္ဂလာပါ30လောက်အပွင့်လေးပြပေးပါလားဟုတ်ကဲ့ပါဘွေပါမယ်နော်ကျွန်တော်တပွင့်ချင်းကောက်ယူပါနော်အရေးလာတယ်ဒါပေမဲ့တော့ပင်ကြီးရဲ့ဒီဘက်ကဟိုအပွင့်ဆိုရင်10ကလက်ကျော်ပဲဒီကောင်ဆိုရင်ကျွန်တော်တို့က9ကလက်ပတ်ချလေးရှိမယ်ဘာလို့ဒီဘက်ကအကြီးက10ကလက်ပတ်ချလေးရှိမယ်30ဝင်းချင်းလက်စုကဲဆွဲသေးရဲ့နက်ကက်ကဲရှားတော့ရှားပါဟုတ်ကဲ့ဒီထက်ကဒီထက်ကနေရမှာနော်ဒီထက်ကနေပြီးတော့ကျွန်တော်တို့ထုတ်ရောင်းပေးမယ်နော်ဟုတ်ကဲ့ပါနော်ဒီကောင်1500ဒီကောင်1800ဟာဝင်ရောင်းလိုက်ရပါလားကျိုးတက်လာဝင်လဲရောင်းပါနော်ကျိုးတက်လာဝင်ရောင်းပါနော်ကျိုးတော့ပေါ့ကျိုးတော့လာ400ခုန420တန်းတော့ကျိုးလုံးလာဝင်လဲရောင်းပေးမယ်နော်1,300ဆိုတော့2,000ဖြစ်သွားပြီတော်တော်ဝေးသွားပြီ2,000တော့ဟိုလေကျွန်တော်တက်ပြီးတဲ့ပုံမှာမူတီဗီစီးရှင်နေဆိုလဲကျွန်တော်စဉ်းစားပေးမယ်တစ်ချက်အစအဆုံးကောင်းကောင်းလေးပြန်ကြည့်မယ်ဟုတ်လားအကြီးတော့မိုက်တယ်ဗျာဈေးကြီးဗမာအကြိုက်ပဲနော်ဗမာအကြိုက်ပဲကိုရေနော်ဈေးကြီးပဲနော်နည်းနည်းချီလို့ကိုရမကြည့်နော်ဒီဘက်တော့ဝေးအောင်ဒီကောင်က1,800 2,000 2,500 ဝေးလို့မရဘူးငါ60အောင်မရအောင်ဟုတ်ပြီဗျာငါကြီးဟာကြောက်ပြပြကျေးဇူးကျောင်းလေးကအသားအရန်ကောင်းတယ်နော်ဗျာလေး60အောင်မရအောင်ကျွန်တော်20အောင်ကောင်းကောင်းပေးတဲ့ကြောင်းလေးအသားတန်းအရန်မြင့်ပါတယ်လို့ဒါပဲနည်းနည်းရှိတယ်ဗျာနည်းနည်းမဲတယ်ချွတ်အမဲလိုက်မှလို့ပါနော်ဒါလေးကျေးဇူးညီမနော်ဒါကြီးကြည့်မယ်နော်အားလုံးကြည့်ပေးမယ်ကိုရေနော်တစ်ခုချင်းတွန်းရအောင်လို့ဘယ်လိုဝင်ရဘလို့မရအောင်ဘူးလေဘလို့တော့တွေးဝင်ဝင်ရဘလို့မရအောင်ဘူးလေကိုထုတ်ဟုတ်ကဲ့ပါကိုရမှာပါကိုကိုဘယ်ရလေးချိန်တာလဲအဲကိုလို့ဝယ်ပါဗျာရမှာပါကိုကျွန်တော်တဲမှာတလားတလားရှိလို့ဝယ်တယ်ဝယ်ပေးမှမရတဲ့ခွေတော်ရှိတယ်ဒါပေမဲ့ကိုလိုနာမည်ပါတဲ့ကြောက်ကတော့ကိုလိုရှိမှတန်းပြီးရောလာပါနော်နည်းနည်းလေးကြည့်ရပြန်နော်ကျေးဇူးနောက်ကြောက်ကောင်းကောင်းလေးခုနမှားတဲ့ကြောက်လေးကိုကြည့်မယ်နော်ဒါနီနီဘလာမဖြစ်ပါနဲ့1,600ခေါ်တယ်ဗျာ2,000ရမလားကက်ကက်3,000နီနီအဲနောက်ဆုံးအတေးဆုံးအပွင့်ကိုကျွန်တော်တိုင်ပေးမယ်နော်ခုန်တက်မှရှိရှိမယ်အလှရပါနော်အနေအား6တက်မှခွန်ရှိမယ်သူတွေလည်းထူတယ်တော့ဝေဘာမှဆော့ဆော့လေးတွေပယ်ရပေါ့ပယ်ရလုံးဝကြလိုက်မပါဘူးနော်အဲထောင်ကြောက်ဆိုတော့ဝေကတော့ကြောက်အရင်ကြလိုက်ထည့်မထားဘူးသူတွေက4တက်မှရှိရှိပါလေထိတ်ဆုံးအပွင့်အကြီးပါထိတ်ဆုံးအပွင့်ကြီးပါ14တက်မှ3 10တက်မှ0ပါနော်6တက်မှ9ပါဗျာ1,800လောက်စီးမလား1,800လောက်ဘယ်လောက်မှဖြစ်ပါလေ
တော့ပေါ့မှာ1600လောက်စီးချင်တာကျွန်တော်စပြီးမှာပြီးကိုကျွန်တော်မဟုတ်ရင်တက်တာပဲကိုတလုံးကလည်းကိုတလုံးကလည်းကျွန်တော်တို့တွေ1500 1800တန်းပေးပြတာဒီအခုရှိရပဲတော့ကျွန်တော်ဆွဲဒီလေးတစ်လုံးကျွန်တော်ဝယ်တယ်တက်တော့မှာတော့လည်းထားပြီးရေနော်1500 1500နေပြီးတော့50 30တက်မနေဘူးနော်200တက်တက်ပေးတာဒီကိုအကိုရေဟိုဟာမိတ်ဆွေလေးယောက်ရှိရပါနော်1600လောက်ပြောင်းစီးအောင်ကိုပြောပြောပေါ့ဖေဟုတ်လားဟုတ်လေကိုမရရင်တက်ပေးမှာပါဗာတက်လေဘယ်လောက်စီးမှာလဲကိုဘယ်လောက်စီးမှာလဲ3000လောက်စီးမှာ3000နဲ့1800နဲ့กว่าတယ်ငါကိုရ1000လောက်กว่าတယ်ဟောထောက်ရှာပေးတာမစီးဘူးတော့ကိုရရေမခုံဘူးတဲ့ကို3000လောက်မှာစီးမှာတဲ့သူက6000ခေါ်တာနော်ဒီကိုစင်တာမစိုးအောင်သူခေါ်တယ်ဈေးကမစိုးဘူးလေတချို့တဲ့500 1000နဲ့ကြောက်ကမြင်ကျွန်တော်10ဘန်းပေးရမယ်ကြောက်ပြူတိတ်500ရဲ့တိတ်1000လုတ်ခေါ်တော့ကျွန်တော်ပေးရမယ်လူကနည်းနည်းနှလုံးတွေပါခုံနေဗျာအဲ့ဒီမှာတုံနေဗျာကြောက်တိတ်မပေးတော့ဘောနော်ပြန်ပေးဖြစ်တာများတယ်ဈေးရိုင်းกว่าရယ်ဘောနော်ဒါပေမဲ့အားနာတာဗောအားနာတဲ့စိတ်လေးရှိလို့ပါကိုတရုတ်နေဆိုတော့ကိုတို့ကြိုက်လို့တိန်း1000ခေါ်လဲ10တိန်းကြိုက်10တိန်းပေးတာကို5တိန်းကြိုက်5တိန်းပေးတာတို့တော့အားမနာဘူးတော့ကိုတို့တော့အားနာတဲ့စိတ်တွေကိုတို့တော့ကျော်ဖြတ်ဖြတ်ထားတာပါနော်ကျွန်တော်တို့ကျတော့ကိုဗမာချင်းချင်းဆိုတော့ဟို6ခုတော့ဈေးမကြုံဘူးဒါပေမဲ့မပေးတော့တာပါနော်ပေးလေတရားနေစိတ်တွေကမေတ္တာပို့ခံမှာဆိုလို့ပါနော်ဒါပေမဲ့ပွဲစားတွေကလည်းချစ်ဖို့ကောင်းပါတယ်လို့ကိုအချင်းချင်းနေဆိုတော့ကောင်းကောင်းတော့လုပ်ပေးပါလေနော်ဒါ3000ဆိုတော့တက်ဝက်ဈေးပြောတာလေကို तू က6000ခေါ်ပြီ3000စီးမယ်စီးမယ်ဈေးက3000ဆိုတော့လေဒါတက်ဝက်တော့ပဲတလက်ထက်တော့ပဲခေါ်တာပါနော်ဘာကမှာကြောက်ကောင်းရရင်လာပြအောင်မယ်လာပြပြအခုတုံးတုံးဝင်းကြောက်စင်းကိုလုံးစုတ်ဖြတ်တာခေါင်းကြောက်တော့ဒီမှာအချောတဲ့အမျိုးမျိုးအကုန်ဝယ်တယ်ကာလာစုံဝယ်တယ်နော်လက်ကောက်ဖြတ်တာစာဝယ်တယ်အကုန်ဝယ်ပါတယ်နော်ဘပူလဲဝယ်တယ်ဗျကြောက်စင်းမှတည်းများရောင်းစားမဲ့ကြောက်တာတန်းဒီအဆင့်တစ်ခုရှိရင်ကျွန်တော်အကုန်ဝယ်ပါတယ်နော်妈妈，也没有妈妈，忙不忙呢？他那不拉好嘞不？马上没嘛？你不拉皮嘛嘞不？那他好呀嘛啦？那他好刚刚皮没？ဘာပေးတာ3000ပါပေးတာဟုတ်ကဲ့3000ပါပေးတာ2000နီးနီးကက်ကက်ကြိုက်တယ်ချောက်လာတယ်ဗျာနော်ချောက်လာတယ်အရှင်ပဲ3000ချောက်ဆုံမချောက်ဟုတ်တယ်ဗျာချောက်ဆုံမချောက်ပါနော်ရှေ့ရတပွင့်ရတယ်ကျွန်တော်ကဟိုထောင်ချောက်ပါနော်ဘာပြဆီးချင်းလဲ3000ပါပေးရအောင်ဟာနီးနီးဆိုနေပြီမှာရှေ့ရပွင့်ရတယ်ကျွန်တော်ရာပေါ့ရာပိုင်းဆိုတာရာကြီးပိုင်းကိုမရအောင်မရနိုင်နော်ဖဲ့ကြီးပါတယ်ဘယ်တော့မှစီးမှာကိုကျွန်တော်တစ်ချက်လောက်5000လောက်ပါအောင်ပါလေကျွန်တော်2000တော့အောင်နဲ့5000နဲ့ရတော့ခွာပြီခွာတော့လေစီးပါအနာလေးမရှင်းဘူးငါကရချောက်လာပါလေအနာတော့ရမ်းတော့မရဘူးဒါပဲအနာလေးတွေမြင်နာလေးတွေပါနေရောနော်6000นี่6000นี่6000ဘာလို့ကိုဇာတိစီးချင်လို့နင်းနေဘလားမဖြစ်ပါလဲ။နီးမောက်ရပါလား။တခါတော့ဘောကို2000ကျွန်တော် 2000 မအောက်တော့လေ 2000 တော့စီးမလို့ရှိလို့ရှိအောင်မရအောင်နော်စီးမလို့ရှိတယ်တောင်းဝေးပဲပေါ့တရားတွေပါဆိုတောင်းဝေးပဲခေါ်ပြတာနှစ်ထောင်တရားဝင်ပေးတယ်ကွေနော်ငါနှစ်ထောင်လေးပေးတယ်မရဘူးကွေလျားနာကြည့်ရနော်ဖတ်ချိတ်ရအောင်ဒီမှာလုံးတော့ပါဖြာကြည့်တယ်ဆက်ရှောက်တဒမ8ရှိမယ်
စနစ်တရမှာ၄ရှိမယ်ကြီးပဲကောင်းအောင်ခေါ်တရမှာခွန်ရှိမယ်ရဲတဲ့တထောင်လဲတာလားဟုတ်တယ်ဘယ်လောက်စီးတာတော့2000လဲရှိတော့ချိုက်ရွက်ဒါအေးကျော်ကျွန်တော်လာပြအောင်နော်တိန်း2000လဲစီးထားတယ်တာဒီတဝက်တဝက်နဲ့တိန်း2000နဲ့တော့တိန်း2000တဝက်ရောတိန်း2000စီးထားတယ်ဖေးကြီးပဲဗျာမမဆောတော့ရှင်နော်တိန်း2000အညိတော့ပါတယ်တော့မရှင်းဘူးအညိဒီပါတော့တိန်း2000နဲ့ကိုရေကောင်းတာလေဟုတ်တယ်ပေးရတော့မိုက်တယ်ကိုဆယ်ကလက်ကျော်ကျော်ပေါ့ဆယ်ကလက်ကျော်နော်ဒီကြီးရပူလာတယ်ဆွဲဒီဆွဲဒီဆွဲဒီကျွန်တော်ဆဲကျူးကြီးရပူပြီးရွှေရတာပါနော်အရင်နားအောင်ဆားစီကြီးပါလားပြီးမှလုံးမဆက်လုပ်ကြည့်အောင်လေမရဘူးလားဘိုးရတော့ပါဟုတ်တယ်ကိုတတော်နဲ့တားရတော့ခဲဖြတ်ပြီးမှရထားတာနော်โอเคစီစီကြည့်ပါကွာစီကြည့်ပါစီကြည့်ပါကြောက်လာတယ်ကွာစီကြည့်ပါနော်စီကြည့်ပါโอเคဟုတ်ကဲ့နော်စီကြည့်ပါကွာနော်โอเคโอเคဒါနဲ့စီးမယ်တိတ်နေတော့